ဟိုးငယ်စဉ်ကလေးကမိဘတွေစွန့်ပစ်ခြင်းခံလိုက်ရတယ်လူငယ်လေးတယောက်ဟာဝန်းနေချင်းတိမ်ငယ်ချင်းတွေများစွာနဲ့သူ့ရဲ့ဘဝကိုအထီးကျန်စွာမောင်းထုတယ်မှာရှင်တန်ငယ်ရပါတယ်ဒါရီကိုလူတွေမသိအောင်ဖုံးကွယ်ရင်းနဲ့သူဟာလူတွေနဲ့တစ်ဖြည်းဖြည်းဝေးကွာလို့လာပါတော့တယ်ဒါပေမဲ့သူ့ဘဝအတွက်အလင်းရောင်ပေးနိုင်မယ်လို့မျှော်လင့်ခဲ့တဲ့အခါမှာတော့ Say Driga Pauline Holy time Oh my Toya name machine Where my better To Pashishi Nirabe Mila shola tin ba bi de Tenge jin lwe ga se di chain so nin be le do da twa ni do me ma ba da nai ma le a tong ma cha le di ka cha ma ji de lu la phit di ga le nin ko da pa ta chi pu be a lo so ya ni de ဖျားချွာကတရားချတော့ချို့ဖို့လမ်းမမြင်ငါမဲ့တီတာဝင်စားထားတလားငါကတတလို့ဘွာသူကိုတိတ်ချက်တဲ့ပေါ်နေငါချတဲ့ငယ်ချင်းလိုလေးတော့ရောမဝင်ကိုကိုတော့ဝင်တော့မဆိုးလို့တဲ့လားဒီစကားများထားလို့ရှာ ဒီချိန်ဆုံးနေပဲလေတော့သာထွက်နေတော့မယ်ငါဘာတတ်နိုင်မှလဲအတုံးမချတဲ့ဒီခံချမာကြီးတယ်လူလာဖြစ်တည်တာလဲနင့်ကိုတပတ်တန်ချစ်ဖို့ပဲအဲ့လိုဆိုရမယ်ပြပြချွာပြချွာတော့ချွတ်ဖို့လမ်းမမြင်ငါမဲ့တည်တာဝင်စားတာကလားဟာကတတ်တာလို့ဘွာသူကိုတိတ်ချစ်တဲ့ပေါ်နေ
la te yao pe ta che. ဆိုတော့ကျွန်တော်တော့တပတ်ကိုတက်ချင်ရပါပဲသူပေးတဲ့ကြိယာကျွန်တော်နဲ့ဒီဘဝမစုံနိုင်တော့တာတေချာသွားပြီဆိုတော့နောက်ဘဝမှာတွားချူဆောင်နေမလို့လက်ပင်လေးကျိုးပေါ်တင်လိုက်တယ်အဖက်ငါးရာငါးကပေါ့ငါအယုံကြီးမရှိဘူးမေးမိချစ်သူနဲ့တော့ပြောပါသေးတယ်